ta che kun nau pai ma tau phit lae da ro a e ni ne che bu pyo ma a pyin bo no a e bo no paw man tau ni ya a e ni ma sa thu pi yo di beauty cream ko bo no kyang tau la bo no di ya ro ma nai myo yin tu wa zee ne ne li nya ye twa chaung mo lo che da ba ko na na bu lo bae tau phit de bo no tu wa che collagen ti dan pi yo vitamin c ne i de ba ye sugar free phit de twa chaung mo lo ke che ဘုရားကိုရှောင်ပြီးတော့ဒါရဲ့လုံနေတဲ့သူတွေအတွက်ဆိုရင်အဆင်ပြေပါလိမ့်မယ်။နောက်တစ်ခုကကျတော့ collagen ပါရဲ့အတွက်ကြောင့်မို့လို့အသားကြီးလည်းလှရဲ့ပုံမှန်တောက်နိုင်ရင်တော့ဒီကတကယ်ကိုအသားကြီးလှရဲ့ဘာလို့ဆိုထိုင်းရချင်းငယ်တည့်ရဲ့အမတယောက်ကသူဒါပဲပုံမှန်ဆွဲသုံးနေဆိုတခါသူရဲ့ဒါ social media မှာတင်ဘူးရဲ့အဲ့တော့တကယ်လဲအိမ်မအသားကြီးကတိတိတသာပြောင်းလဲလာကိုမြင်ရတယ်ပေါ့နော်အဲ့တော့ဟိုတစ်ခါကြောက်ကိုကဝယ်ဖို့အဆက်အသွယ်ရှိတယ်ဆိုလို့ရှိရင်တော့ပုံမှန်တောက်ချီခြင်းနဲ့တကယ်ကိုတိတာရဲ့အေးပေါ့နော်အရသာတော့ပြောမယ်ဆိုရှင်ဘာရသာမှာမရှိဘူးချက် like ရှိသည်အနံ့ပုံစံမျိုးတော့ပေါက်တယ်နည်းနည်း like ရှိရတာလေးတော့ထွက်ပေမဲ့တကယ်ကိုပြောမယ်ဆိုရေတောက်နေရဆိုပဲရတာမရှိဘူးပေါ့နော်ဒါပေမဲ့သူကတဘူးကိုဒီလောက်အများကြီးပါတယ်ဈေးနှုန်းကအချက်အများကြီးဆိုမဲ့1000 2000ဝန်းကျင်တော့ရှိရပေါ့နော်အဲ့ကြောင့်ဟိုဒါသူ့ပါပမာဏနဲ့ဈေးနှုန်းနဲ့ကတော့တန်တယ်လို့လည်းပြောလို့ရရပေါ့နော်အဲ့ကြောင့်ဟိုဒါအခုခြေရမျိုးဒီမှအနေနဲ့တောက်တာဆိုလို့ရှိရင်ခုနပြောရဲ့ website ရှိမယ်ပြီးတော့ဒီ beauty cream ရှိမယ်ပေါ့နော်အဲ့နောက်ခုတော့ဒါခြေအခုလတော်တောက်ဖြစ်နေပါတယ်လို့အခုဆိုရင်တော့ဒါချဲ့ရဲ့ခန္ဓာကိုယ်ပိုင်းနဲ့ပတ်သက်တဲ့ skin care product တွေနဲ့ skin care step တွေအကုန်ပြီးသွားပြီဖြစ်ပါရဲ့။ကဲပြီးချဲ့ရဲ့ဒီငနပိုင်းနဲ့ပတ်သက်တဲ့ဒီ skin care step တွေနဲ့ product တွေကိုချဲ့ဆရာရှင်းပြထားတဲ့ video ကိုကြည့်ရသေးရင်လည်းဒါချဲ့ရဲ့ဒီ video caption မှာ8 video အတွက် link ကိုချဲ့ mention ပေးထားပါမယ်။အဆုံးထိရှိပေးရတဲ့အားလုံးကျေးဇူးများအစ်တင်ပါရဲ့။နောက် video မှာချင်းတဲ့သူပြန်တွေ့ကြမှာနော်။